1385ခုနှစ်သရညလဆန်း17ရက်2013ခုနှစ်အောက်တိုဘာလ15ရက်နေ့ညတွင်သုဒ္ဓချိန်မြောက်ဝါဒင်း3လတရားကျင့်3ကြရာတွင်ဟောကြားအပ်သောကြီးပွားချမ်းသာကြောင်းတရားတော်လို့ဘဝမှာကြီးပွားတုတ်တဲ့အောင်မြင်ဖို့အတွက်လိုအပ်ချက်တွေကိုဆက်ပြီးတော့ဟောကြားနာကြမယ်။ရှေးဥသာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိတ်ဉာဏ်၃လောကထွထားတပ္ပိညုမြတ်စွာဘုရားကိုနမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြရအောင်ဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာရဟတောလူမင်းနဲ့မင်းမြမမင်းတို့ဤဝစင်ကိုယောဝဇာသူကိုခန္ဓာမူတိုက်ပါပိထသောရဟတော1500กิเลสามะเวกวาโรมุตัปปาวิทะโตเวกวาโรมุตัปปาวิทะโตอรหะโตสิกเวยาไนปิงมะกองมุโกปิฏโฏมะมุปิฏโฏมะมุปิฏโฏมะมุจันสีโรมะมุตัปปาวิทะโตအရဟတောကိလေသာမံသဘုံယံကိုအောင်တော်မူနိုင်တော်မူတတ်ပါ비ထသောအရဟတောတန္တရာစေကံကွက်တို့ကိုပေပြည့်ခုတ်တွင်သုတ်တင်တော်မူတတ်ပါ비ထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတယံဘူးညံဖြစ်ထိုတွင်၍တိမြင်တော်မူတတ်ပါ비ထသောတတဘဂဝတောဣတရိယဓမ္မယတသီရိကာမပယတ္တမိဘုံ6လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမမိရှေခိုးပါ၏ရှင်ဘုရားနမောနမမိကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မံကိုယ်လျော့၍ကတော်ယူကျလက်ဆုံးမူကရှေခိုးပါ၏ရှင်ဘုရားကြည်ဘွားချမ်းသာဖို့အတွက်ဘဝမှာနေထိုင်တဲ့နိလန်တစ်ခုကစိတ်ဆိုးတောတာမဖြစ်ရ
มานะนิ่งชะทายามีลูกมาตาเสียบอกลูกบ้านยาสวาเนศเสสันเนลูกเรียนเสสันเนเชิงคำมาที่ก้ากูลูกมาจ้าสิ่งใดมาจ้าเสียดีตัวเมียเมียด้วยจะมีเนี่ยจะจะมาหาท้องสามีตัวเนี่ยกูตู้อยู่ซะกูอยู่ซะตู้มีกูมีบ่มาดูหนีได้ด้วยจังบ่โลมาจะสิ่งใดมาจะได้เฉยคำมาบ่ผิดแต่เลยสุดอดโทษผิดแต่เลยบ่ไอ้ด้วยกูชีวะอ่อนเย็นๆเนี่ยตู่ตัวเด็กฉันตาจีเนี่ยตัวลุนี่ยามีตัวตากินอ๋อนี่ได้ยามีนัดเช้ากับตัวเนี่ยตัวพี่รถมาพูว่ามาหน้าบ้าเป็นฉันไหนยามีเด็กสุจิไลสิสุตัวตาไม่เชียมาหน้าหนึ่งชาทายามีสิสุตโตระมัพพิยะมานะนิจจทายามิสิสุตโตระมัพพิยะมานะนิจจทายามิเปลี่ยนสุไลသောတာနဲ့မာနကိုတတ်နိုင်သမျှဖေထားရှင်းထားချိုးနှိမ်ထားဖို့တဲ့လူကြီးဖြစ်စီလူငယ်ဖြစ်စီပေါ့အဆင်ပြေတာရှိသလိုအဆင်မပြေတာလည်းရှိတာပဲစိတ်တိုင်းကြတာရှိသလိုစိတ်တိုင်းမကြတာလည်းရှိတာပဲတရားစဉ်းစားကြည့်ရင်နေရတဲ့အနေထားသူတို့ကိုကိုကြုံတွေ့ရတဲ့နေ့စဉ်နေ့တိုင်းမှာစင်ပြေတာနဲ့စင်မပြေတာဘယ်ဟာများစင်မပြေတာများတယ်ကတိကောက်ဖြစ်เสียစိတ်တိုင်းမကြဖြစ်เสียတယ်ကမများဘူးလားများပါဘူးအဲဒီခါမှာဘာဖြစ်လာလဲဆိုလို့ရှိရင်ဒေါသဖြစ်တယ်နော်ဒေါသဖြစ်တတ်တယ်လူငယ်နဲ့လူကြီးပေါ့ဘယ်လိုငယ်ငယ်တုန်းကငယ်စဉ်ကာလခြေနေနဲ့ကိုယ်သက်ရွယ်တဖြည်းဖြည်းရလာတဲ့အနေထားပေါ့ပြန်ပြီးတော့အမြဲတမ်းနှိုင်းရှင်ကြည့်တယ်ငယ်ငယ်တုန်းကဒေါသဖြစ်เสียကနေတယ်တက်ကြီးလာလေလေဒေါသဖြစ်เสียနေလာလားများလားစိတ်တိုင်းမကြเสียများလာတော့ချိုးမပြေတာတွေစိတ်မပြေတာတွေလုံမကြเสียတွေတွေ့လာကြုံလာတဲ့အချိန်ခါမှာသူသူကိုကိုဒေါသကဝင်လာတာပဲအဲ့ဒီခါမှာအလင်းမြန်ထိမ့်သိမ့်နိုင်တဲ့သူနဲ့မထိမ့်နိုင်တဲ့သူကွာသွားတယ်ဖြစ်တာတော့ဖြစ်မှာပဲဘုန်းကြီးတို့လည်းဒေါသဖြစ်တာရှိတာပဲတခါလေကြားလို့ရှိရင်ကိုဒေါသဖြစ်တာဘယ်သူမှမသိတခါလေကြားလို့ရှိရင်အနီးနေတဲ့သူတွေသိတယ်ပေါ့ဘာလို့လဲဆိုလို့ရှိရင်ထိမ့်နိုင်တာရှိသလိုမထိမ့်နိုင်တာလည်းရှိတယ်အဲ့ဒီအခါမှာအမြဲတမ်းတတိထားပြီးတော့စိတ်ထဲမှာမှတ်ထားဖို့ကစိတ်ဆိုးဒေါသဖြစ်တာနဲ့မဖြစ်တာနဲ့ဘယ်ဟာကောင်းမဖြစ်တာကောင်းတယ်တောသားဖြစ်ချင်းဒီကိုယ်အတွက်ဆုံးရှုံးခြင်းပဲနေဆုံးတခြားဘာမှမဆုံးရှုံးဘူးဆိုရင်တော့မှကုသိုလ်စိတ်တွေဆုံးရှုံးသွားတယ်
ကိုဒေါသဖြစ်လိုက်တဲ့ခိုက်တန့်လေးမှာကုသိုလ်ရနေရမယ့်အနေအထားမှာဒေါသဖြစ်လိုက်ပြီဆိုတာနဲ့ပါဝင်လာကုသိုလ်လားအကုသိုလ်ကဘယ်သူကြောင့်ဝင်တာဒေါသကြောင့်ဝင်တာဒေါသဖြစ်စီရကတက္ကတလီမှာဘုန်းကြီးတွေးကြည့်တယ်ကုကြောင့်เนาะဒေါသဖြစ်တာလားသူကြောင့်ဒေါသဖြစ်တာလားလို့ပြန်ပြန်ပြီးတော့စဉ်းစားကြည့်တယ်ဘုန်းကြီးတို့ပြိတ္တလည်းစဉ်းစားကြည့်ဒေါသဖြစ်လို့ရှိရင်ကုကြောင့်ဖြစ်တာလားသူကြောင့်ဖြစ်တာဘယ်သူကြောင့်ဖြစ်ကုကြောင့်ဖြစ်တာသူကြောင့်ဖြစ်တာမရှိဘူးလားဘယ်သူကြောင့်ဖြစ်တာများဘုသူကြောင့်ကုကြောင့်ဖြစ်တာဆိုအလကားနေရင်ကောဒေါသဖြစ်နေတာဒေါသဖြစ်စရာနဲ့ကြုံလို့ဒေါသဖြစ်တယ်ဒီမနေ့ကကြည့်အောင်ဝိဓမအမတိဘိုးရိုက်တယ်ဒါသူတို့ကခန္ဓာတကြွမှန်တွေတစ်ခုအတွက်ဒီပရိသတ်များတဲ့ချင်းရိုက်ချင်တယ်ဆိုလို့လာရိုက်တာအဲယောဂီတရားကဘုန်းကြီးစီဖုန်းလန်းဆက်ပြီးတော့ဟိုအမတိဘိုးကပြူလို့ရှိရင်သူပြောပြပါမယ်တဲ့ဒီယောဂီကစဉ်းစားကြည့်ပါအောင်သူ့လောက်ကဘာလုပ်ဖို့ဘောကြီးစိတ်တဲ့ထောင်းကနေဒေါသဖြစ်ဒီယောဂီကတော်တော်ရှည်တာပဲလို့ကိုတရားကိုမလုပ်ဘူးလို့သူမင်းသမီးလောက်ရမယ်များထင်နေလားမသိဘူးအကြီးတဲ့မင်းသမီးကလှုပ်ချင်သေးတယ်တရားကျင့်ဖို့လာတာနော်ဘာလုပ်ရမှာတရားကျင့်ဖို့လာတာတရားထုတ်ဖို့လာတာဟောဒေါသဖြစ်ရင်ကောင်းမလားဒေါသမဖြစ်ရင်ကောင်းမလားတစ်ခါလေကြစဉ်းစားကြည့်ဘုန်းကြီးတို့ဒေါသဖြစ်เสียဆိုတာလုံလုံနေနဲ့ပတ်ဝန်းကျင်ရောက်လေပဲဖြစ်တယ်တစ်ခါတလေမှာကိုယ့်အနေကိုစိတ်တူစိတ်ညစ်နေလို့ဖြစ်တာရှိတယ်လို့ပေါ့သူကြောင့်ဖြစ်တာလေမရှိဘူးလားကဲအဲ့ဒီဒေါသကိုဘာနဲ့သီးခံခန္တီပေါ့သီးခံဩလူနဲ့ဆက်ဆံရတယ်ဆိုတာဒီလိုပဲလိုက်မသိတဲ့သူလေးရှိတာအာမနာတဲ့သူလေးရှိတာကိုတာဝန်ကိုကိုတရားနားမလဲတဲ့သူလေးရှိတာပဲဆိုပြီးတော့ဟိုကြီးကိုစိတ်ကိုကိုပြန်ဖြည့်တယ်ဒေါသမဖြစ်အောင်နေတယ်ဒါလောလောဆယ်ဆယ်ကြုံတွေ့ရတာပြောပြတာဒီဘောင်းကျင်မှာအဲ့လူတွေကนี่ตะดูว่านี่ไดนี่ไดหลุๆตุตุโกโกไม่ใช่หูล่ะใช่ครับเอหลูเนี่ยปูเสร็จสรรยะลีลีปูไปแล้วไส้ชุบกะลีลีปูด้อตาผิดเสียเสียญิเสียดิมะลีลีบ่เข้าบิล่ะก็ไอ้หลุสรอกไส้ซูด้อตาผิดชิ้นดิโกตั่วซ้องชုံจินเบด้อตาผิดไล่ทานเนี่ยดูชုံตัวเออกูอ่ะกูတော့အရှုံးမခံပဲနဲ့နေတောင်နေမှာပေါ့အမြန်ဆုံးကိုယ်စိတ်ကိုပြန်ပြင်ရတယ်စိတ်ဆိုးဒေါသမဖြစ်တာကောင်းနေခဲ့ဒေါသဖြစ်ပြန်တော့လေခဲ့ဘုန်းကြီးကဒေါသကြီးရလားအတရားပြနေဆရာတော်ကဒေါသကြီးရလားဖြစ်လာအောင်ပဲတခါကိုယ့်ဘက်ပြန်လှည့်လာအောင်เนาะတခါတလေသတ်စဉ်းစားမိခဏညှက်တာတော့လူမသိဩတာတော့လူသိဟုတ်လားကွာတန်ထွက်လာတဲ့အခါအော်လာကြတော့ဆူလိုက်တာအော်လိုက်တာဖြစ်ခဏအညှက်တာကြတော့ဘယ်သူမှမသိဒါမျိုးလည်းရှိသေးတာအဲ့ပြန်ပြန်ပြီးတော့နှလုံးသွင်းစဉ်းခြင်းဒေါသဖြစ်ခြင်းသည်ဆုံးရှုံးခြင်းစိတ်ဆိုးဒေါသမဖြစ်ရမာနနှိမ်ချထားရမည်ဗာနှိမ်နာမာနကိုနှိမ်နာမာနဆိုတာထောင်လွှားခြင်းတကြွခြင်းမှန်မှုခြင်းပေါ့ကဲငါသာတော်တယ်ငါသာတတ်တယ်ငါသာသိတယ်ငါသာနားလေတယ်ဟာနေရာတကာငါဆရာမလုံးနဲ့ငါသိပါလေဆိုတာမျိုးကဘာတော့ကဲဒီမာနမျိုးထားမှလားပေးရမှာပေးရမှာကိုသိတယ်ဆိုမယ်လို့ကိုတက်သိတဲ့သူရှိတာပဲကိုတော်တယ်ဆိုပေမဲ့လို့ကိုတက်တော်တယ်သူရှိတာပဲကဲဒီနေရာမှာကိုသိပေမဲ့လို့တခြားနေရာမှာကိုမသိတာတွေအများကြီးပေါ့အဲ့နေရာကသူနဲ့ကိုနဲ့ရှင်ပြီးတော့နေလို့ရှိရင်ဘာဖြစ်လာ
မာနဖြစ်တတ်တယ်ဒေါသဖြစ်တတ်တယ်ဒါကိုသတိထားပြီးတော့နှလုံးသွင်းစဉ်းကြည့်မာနဖြစ်တာလေမကောင်းဘူးဒေါသဖြစ်တာလေမကောင်းဘူးတဲ့ဆိုမိမိအပြစ်ရှာပေပြစ်သူပြစ်ပြောကြားရှောင်ရမည်မိမိအပြစ်ရှာပေပြစ်သူပြစ်ပြောကြားရှောင်ရမည်မိမိအပြစ်ရှာပေပြစ်သူပြစ်ပြောကြားရှောင်ရမည်ဆိုသူပြင့်နဲ့ကိုပြင့်เนาะကိုပြုတ်တဲ့အပြစ်ရှိသလိုသူပြစ်တဲ့သူပြုတ်တဲ့အပြစ်ရှိတယ်အဲ့ဒီအပြစ်နှစ်ခုမှာဘသူအပြစ်ကိုပယ်ရမလဲကိုပြစ်ကိုပယ်သဘောကသူလည်းမကောင်းမှုလုပ်တယ်ကိုလည်းမကောင်းမှုလုပ်တယ်ပေါ့ကသူမကောင်းမှုကိုပဲတွားလက်ညှိုးမထိုးနေတယ်ကိုမှရှိနေတဲ့မကောင်းမှုကိုမြင်အောင်ကြည့်ဒီတစ်ခါတလေကြရင်သူများပြောမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကြည့်တယ်ဩသူဒီလိုလောက်တာဒီလိုနေတာဒီလိုပြောတာဟာကို့မှာလည်းပဲအဲ့ဒီအပြစ်မျိုးတွေရှိချင်းရှိနေတတ်တယ်ဩကို့တဲ့ရွယ်ကို့ပညာကို့စင်တန်းပေါ့ဒါနဲ့ကိုကပြန်ပြီးတော့ပယ်ထားနိုင်တဲ့အခါမှာသူဒီလိုလောက်သူဒီလိုနေတာတယ်လို့ပြောတာမသိမ့်တော်ဘူးမကောင်းဘူးဆိုလို့ရှိရင်သူ့ကောင်းကျိုးကိုရှေ့ရှုပြီးတော့ဆုံးမပေးရတယ်ဘာလို့ပေးရဆုံးမပေးရတယ်အပြစ်ပြောတာနဲ့ဆုံးမတာနဲ့တူလားတူပါဘူးခင်ဗျာတချို့ကဆုံးမတာနဲ့အပြစ်ပြောတာနဲ့နားမလဲကိုပြင်စီခြင်းနဲ့စိတ်ကောင်းနဲ့ကောင်းစီခြင်းနဲ့စေတနာနဲ့ပြောတာအပြစ်ပြောတာလားဆုံးမတာဆုံးမတာပြစ်ပြောတယ်ဆိုတာကောင်းစီခြင်းနဲ့စိတ်စေတနာမပါလို့ရှိရင်အဲ့ဒါအပြစ်ပြောတာပေါ့ကဲဒါလို့ပြောလိုက်လို့ဒါလို့ဆုံးမလိုက်လို့ तू ကောင်းသွားမယ် तू ပြုပြင်လို့ရှိရင် तू အတွက်ကောင်းကျိုးဖြစ်မယ်လို့ပြောတဲ့သူရဲ့စိတ်ထဲမှာပြောတဲ့သူရဲ့ရည်ရွယ်ချက်ပေါ့ကောင်းစီခြင်းနဲ့စိတ်စေတနာပါရင်ဆုံးမခြင်းကောင်းစီခြင်းနဲ့စိတ်စေတနာမပါလို့ရှိရင်အပြစ်ပြောခြင်းပေါ့တူလားအေးအဲ့တော့တကယ်အပြစ်ရှိနေပြီဆိုရင်တော့မှသူများအပြစ်ကိုတတ်နိုင်သလောက်မပြောပါနဲ့တဲ့ဘယ်သူအပြစ်ကိုပြောอ่ะကို့အပြစ်ကိုပဲကို့မြင်အောင်ကြည့်ဟောငါကြောင့်ဒီလိုဖြစ်တာပဲဒီလိုပဲဘုန်းကြီးတို့တွေ့တယ်မကောင်းတဲ့သူတွေနဲ့တွေ့တယ်ပေါ့မကောင်းတဲ့သူတွေတွေ့အောင်ငါကံတော်တော်ဆိုးတာပဲခုဒုက္ခပေးမဲ့သူတွေနဲ့ကြုံလို့ရှိရင်လည်းဩငါလုခဲ့တဲ့ကံကငါကူညီဆောက်ရှောက်မဲ့သူတွေနဲ့မကြုံမဲနဲ့ဒုက္ခပေးမဲ့သူတွေနဲ့ကြုံစရာကံပါလာတယ်ကဲသူတို့လေးဖြည့်လိုက်တဲ့အခါကျတော့သူ့အပြစ်မြင်သေးလားဘသူအပြစ်တကယ်တွက်ကြည့်လို့ရှိရင်လည်းပဲနော်ကိုယ်ပတ်ဝန်းကျင်ကကောင်းတယ်မကောင်းဘူးကိုကူညီမဲ့သူရှိတယ်မရှိဘူးဆိုတာဒီဘသူနဲ့ဆိုင်တာကိုဘသူကံကိုကံပဲเนาะကိုကံပဲကိုလောက်ခဲ့တဲ့အကြောင်းကမကောင်းလို့ရလာတဲ့အကျိုးရလာကမကောင်းမှုဖြစ်တယ်ကဲကိုလောက်ခဲ့တဲ့အကြောင်းကကောင်းတယ်ဆိုလို့ရှိရင်ကိုရမယ့်အကျိုးဒီကောင်းကျိုးတွေဖြစ်မှာပဲဒါလို့ဆိုလို့ရှိရင်ဘုန်းကြီးတို့ကဘုသူ့ကိုအပြည့်မြင်ကိုကိုကိုပဲအပြည့်မြင်တော့ဘုသူ့အပြည့်မြင်ကဲကိုအပြည့်ပဲဟုတ်ပြီလားတကယ်လေးကြလို့ရှိရင်ဘုန်းကြီးတို့စိတ်ပြက်တယ်ပေါ့လုံနေတဲ့အလုပ်တွေမလုပ်ချင်တော့ဩငါလုပ်တာဘာမှလည်းအရာမထင်ဘာမှလည်းအကျိုးမရှိဘယ်သူမှလည်းပဲ
กูยีไว้ว่าไม่ดูไม่ชีอากูอากูกูกูดูกูเชียวแล้วเรื่องนี้อะไรเป็นมาไรท่าอามาลูกเว้นเนี่ยนี่กองนาเบย์อีซีดีที่ไหนไม่ยิงอ่อนยิงอ่อนนี่ลูกชีกองนาเบย์ลูกเสกูรีปอดได้ไหมว่ายีน้องอะอามาลูกเขยลูกคู่มาอามากูยีไว้ว่าไม่ดูไม่ชีท่าเบย์งั้นมาลูกลูกชีน้องเลยเบย์ติโลเวผิดနေมาเวตโลเวจုံနေมาเวဆိုပြီးတော့ကိုကံကိုကိုကြည့်ပြီးတော့ကဲမလုတ်ခြင်းလေကောင်းတယ်လို့ဆိုလို့ရှိရင်လုတ်ကိုလုတ်ရမှာကဲစိတ်တက်ကြလေလုတ်ကိုလုတ်ရမှာပဲအဆင်မပြေလေလုတ်ကိုလုတ်ရမှာပဲလို့ဘာကိုလှမ်းကြည့်ရကိုကံကိုလှမ်းကြည့်ရအဲ့ဒါဆိုလို့ရှိရင်သူများကိုအပြစ်တင်ခြင်းစိတ်ယော့သွားတယ်ဟုတ်ပြီလားကဲမဟုတ်လို့ရှိရင်ဘုန်းကြီးတော့ကဲငါတော့စေကောင်းစေနာကောင်းထားတာတို့ကမကောင်းအာငါတလောက်ကုညီဆောက်ရှောက်နေတာတို့ကမကောင်းအာတို့ကမကောင်းဘူးတို့ကမကောင်းဘူးဆိုပြီးတော့သူများအပြစ်ကိုကြီးပဲမြင်နေလို့ရှိရင်ကို့အကြောင်းကို့ကံကို့အပြစ်ကိုမြင်သေးလားအဓိကဘာလို့ကြောက်ကဲကို့ကံမကောင်းရင်ကောင်းတဲ့ဝန်အဝိုင်းနဲ့မကြုံကို့ရဲ့အတိတ်ကရှေးကံကဆိုးခဲ့တယ်ဆိုလို့ရှိရင်ဘလောက်ပဲကောင်းအောင်လုပ်လို့အရာမထင်ဒါပေမဲ့အရာမထင်ဘူးဆိုပြီးတော့မလုပ်ပဲနေလို့ရလားမရပါဘူးလုပ်ပဲနေလို့မရလုပ်တာတော့လုပ်ရမှာအရာမထင်ဘူးဆိုတာရှေ့ကမလုပ်ခဲ့လို့ကဲအခုစိတ်ကောင်းစေနာကောင်းနဲ့ငါဆက်လုပ်မယ်ဒီလိုလေးတွေးပြီးတော့ကိုယ့်ကိုယ်ကိုပြန်အားပေးကိုယ့်စိတ်ကိုယ်ကိုပြန်ပြီးတော့ပြုပြင်ရတယ်မိမိအပြစ်ချာပဲပြစ်သူပြစ်ပြောကြရှောင်ရမည်ကိုယ်အပြစ်ကိုကိုမြင်ကအပြစ်ဖြစ်စရာတွေအပြစ်ဖြစ်မာတွေကိုကြိုတင်ပြင်ဆင်နိုင်ရမယ်မကောင်းငယ်တဲ့အပြစ်တွေကိုလည်းပဲပြုပြင်ဖာထီးနိုင်ရမယ်နောက်တစ်ချက်ဆိုကိုကြောက်သူမှာစိတ်ပူစာဘယ်ခါမဖြစ်သင်လေပြီကိုကြောက်သူမှာစိတ်ပူစာဘယ်ခါမဖြစ်သင်လေပြီကိုကြောက်သူမှာစိတ်ပူစာဘယ်ခါမဖြစ်သင်လေပြီဆိုကိုယ်ကြောင့်သူမှာစိတ်ပူစားပဲခါမဖြစ်သင့်လေပြီကိုဒီကိုသောအကြောင်းကြောင့်သူမှာစိတ်ဆင်းရဲခြင်းစိတ်ပူလောင်ခြင်းမဖြစ်စေနဲ့ကိုကြောင့်သူတပါးစိတ်ဆင်းရဲရတယ်စိတ်ပင်ပန်းရတယ်စိတ်ပူလောင်ရတယ်ကဲအဲ့ဒါဆိုလို့ရှိရင်ဘုန်းကြီးတို့ပရိသတ်ရေကိုလည်းကောင်းလားမကောင်းဘူးဗောသူကိုကြောင့်သူမှာစိတ်ပူစာဆိုတာစိတ်ပူလောင်မှုပင်မန်းမှုဆင်းရဲမှုတွေဖြစ်သွားတယ်။သူမှာအကုသိုလ်တွေဖြစ်စရာအကြောင်းတွေရှိနေတယ်ဆိုရင်တန်နိုင်သမျှထိန်သိမ်းကကိုကထိန်သိမ်းနိုင်ရမယ်ဆင်ញင်နိုင်ရမယ်ပေါ့။ကဲဒီလိုလုပ်လိုက်လို့ရှိရင်သူ့အတွက်မကောင်းဘူး။ငါဒီလိုပြောလိုက်လို့ရှိရင်သူ့အတွက်မကောင်းဘူး။ငါဒီလိုပြုမူလိုက်လို့ရှိရင်တော့သူ့အတွက်ဒုက္ခရောက်သွားလိမ့်မယ်တကယ်ကြည့်ရမှာစိတ်ပူစာဆိုတာဘုန်းကြီးတို့သူ့ရဲ့ကောင်းကျိုးမကောင်းကျိုးကိုမျှော်ကြည့်ရကဲကိုပြောလိုက်လို့သူစိတ်ညစ်မယ်ပေါ့စိတ်ညစ်တယ်ဒါပေမဲ့လို့သူ့အတွက်အကျိုးရှိမယ်ဆိုလို့ရှိရင်ပြောတယ်လားမပြောတယ်လားပြောတယ်နဲ့တော့ဒါလို့မပြောရင်ကဲသူကလည်းသူအဟုတ်ထင်အကောင်းထင်နေမဲ့သူကသူအဟုတ်မှတ်နေမဲ့ပေါ့အဲမဟုတ်လို့ရှိရင်သူ့ကိုယ်သူပြုပြင်အကောင်းမှန်နားမလည်လို့ရှိရင်ခုလေမကောင်းသလိုနောင်လေကောင်းမှာမဟုတ်ဘူးမြင်တဲ့သူကသူ့ကိုပြုပြင်ပေးတဲ့အနေနဲ့ဆိုလို့ရှိရင်တော့ပြောတဲ့နေပေါ့နော်ကဲပါငါပြောလိုက်လို့ရှိရင်သူစိတ်ညစ်သွားမယ်ဆိုပြီးတော့ဘာမှမပြောပဲက
တွေ့လှုပ်ချင်တယ်လို့လှုပ်နေချင်တယ်လို့နေဆိုပြီးတော့ထားတော့ကောင်းမှာစိတ်ပူစားဆိုတာသူ့အတွက်စိတ်ဆင်းရဲခြင်းမဖြစ်အောင်တနည်းပြောလို့ရှိရင်သူ့အာကုသို့မဖြစ်အောင်ဟုတ်ပြီလားကဲအာကုသို့ဒီဆင်းရဲပူလောင်ခြင်းကိုဖြစ်စေတယ်ခုလေသူ့မှာအကျိုးရုပ်နိုင်မယ်နောင်လေသူ့မှာကျိုးရုပ်နိုင်အဲ့ဒါဆိုလို့ရှိရတော့ဖြစ်ပြောတင်တယ်လို့ဒါဘုန်းကြီးတို့ကခံယူရမယ်ပေါ့နော်ဒါကလည်းကြာရင်ကဲငါတို့လိုပြောလိုက်လို့ရှိရင်မုန်းသွားမယ်ပေါ့ငါတို့လိုပြောလိုက်လို့ရှိရင်စိတ်ဆိုးသွားမယ်ပေါ့တချို့ကမုန်းမှကြောက်လို့အဲ့တချို့ကြတော့လည်းပဲနော်ကိုကောင်းဝင်မြင်မှဆိုးလို့ဆိုပြီးတော့မသိကျင်အောင်ဆောင်ပြီးတော့နေတယ်ဒါလေးပဲပုံမကြသေးဘူးလို့ဘုန်းကြီးတို့ကနော်ဒီလိုပဲတွေ့တယ်ကဲကိုပြောလိုက်လို့မကောင်းတဲ့သူတယောက်ကောင်းသွားဖို့အရေးမကြီးဘူးလားကဲ तू မုန်းတာမမုန်းတာထား तू စိတ်ဆိုးတာမဆိုးတာထားပေါ့ကဲမုန်းမခံခြင်းဘူးဆိုသိပ်ပြီးတော့အဲဒီစကားသုံးတယ်မုန်းမခံခြင်းဘူးဘုန်းကြီးတို့မုန်းမခံခြင်းလို့တော့ရမှာမုန်းမခံခြင်းအများအားလူတိုင်းလူတိုင်းအချစ်ခံခြင်းတွေလို့တော့ပဲလွယ်ပါအဲ့ဒါဆိုလို့ရှိရင်အလုပ်လုပ်လို့တော့မရတော့မုန်းမခံခြင်းဘူးဆိုတော့သူဘုန်းကြီးတကာတွေရှိဒီကောပကတွေခါလေးကြနေဘုန်းကြီးကစီကန်းတွေပြောတာတယ်လို့တို့လို့လို့တို့လို့လို့လိုက်နာဒီတိုင်းစီစဉ်ဆိုလို့ရှိရင်တော့မလုပ်ဘာလို့မလုပ်လဲဆိုတော့အမုန်းမခံခြင်းလို့တယ်ခင်ဗျားတို့ဒီလောက်အသက်အရွယ်ကြီးနေတော့တော်တော်အချစ်ခံခြင်းသေးလားလို့ဘုန်းကြီးကနော်ဝင်းကြည့်လို့ဆိုခဏခဏပြောခံကြည့်ဒါ90လောက်ရှိနေသူအမုန်းမခံခြင်းဆိုတော့အချစ်ခံခြင်းသေးဟုတ်လားဘာဖြစ်လဲကိုယ်မုန်းတော့လေဘုန်းကြီးပြောတာတွေဆိုလို့ရှိရင်မရဘူးလားဘုန်းကြီးကတင့်တော်လို့ဒီလိုစီစဉ်ထားတယ်ဖြစ်တဲ့လို့ဒီလိုစီစဉ်ထားတယ်ပြောလိုက်ပေါ့အဲ့မပြောရဘူးအမုန်းမခံခြင်းလို့ဖင်ရတယ်အတိကဒီမှာဆောင်ရွေးတာတော့ခံရွေးတာပေါ့ဒါအတိကတို့ပြဿနာအများဆုံးကြုံတာအဲ့ဒါပဲဘုန်းကြီးကပြောတာလေကိုယ်အစီအစဉ်တိုင်းပေါ့အဆင်ပြေတယ်လို့နေရာချပေးအာကြီးတို့လို့မှားလားမရဘူးအဲ့ဒါတို့ကဒီလိုကဘယ်ခံပေးမှဘယ်နေရာပေးမှဘယ်ဆောင်ကြောင်းနေခြင်းနဲ့အပေးဆောင်လေးတော့နေမှဖြစ်မယ်ဘယ်နှစ်ယောက်တောင်ဖြစ်နေလို့လာလာပြီးတော့စောတကတက်တယ်အဲ့တော့သူမရှင်းဘူးတခါလေကြားလို့ရှိရင်ဘုန်းကြီးစီရောက်လာကပြောပြီးသားကသူကမုန်းမခံခြင်းလို့ဆိုတော့ကိုယ်ပဲအမုန်းခံလိုက်ရဘုန်းကြီးရောက်လာရတော့ဘုန်းကြီးကတိတ်ပြီးတော့မုန်းတာတွေချစ်တာတွေမတွေ့ဘူးကိုစီကန်းစီကန်းမယ်တလောကလာသေးတယ်မဆရာလေးတပါဘုန်းကြီးတပည့်ပါငငယ်လေးတွေကသူတလက်ရှင်ဝကစားတွေကကိုစာသင်ပေးခဲ့တဲ့တပည့်ပဲခန့်လူကြက်လို့ဖရားတယ်ဘယ်နှစ်ယောက်နေလဲဆိုတော့6ယောက်ပဲဒီ6ယောက်မှာတပြည့်တော့ရချုံကန်းတစ်ခုလေးဆိုတော့တဲ့ဟိုဘက်ခန်းနေလဲအားနေလို့ဟိုဘက်ပြောင်းနေလဲတယ်ဘုန်းကြီးကသူပြောလိုက်ဆရာလေးပြန်ခြင်းပြန်လို့ရပြီလို့တော့ဆလင်းငါးရဲ့အထုတ်ထားတာတော့ဆိုလို့ရှိရင်လုံလောက်ပြီလို့ဆရာတော်ကလည်းဘလို့ပြောတာလဲဖရားလေဘလို့ကပြောတာမဟုတ်ဘူးလို့ပြန်ချင်းပြန်လို့ရတယ်လို့ပြောတာတော့လောက်ကျင်လာပြီလုံလောက်ပြီပေါ့လို့ဘုန်းကြီးပြီးတဲ့အတိုင်းအစမပြေချိန်မြွေးပြန်နိုင်တယ်လို့ဘုန်းကြီးပြောလိုက်တယ်တည့်ရက်နေ့တော့သူပြန်လာပြီကဲခုတကားတည်းကအမုန်းမခံတော့ကိုပဲအမုန်းခံမရှိဘူးလားကစီကန်းစီကန်းပေါ့သူနေရာချတာပြီးတဲ့အတိုင်းအစမပြေလို့ရှိရင်ကောပကရရစီစဉ်ပြီးမှဘုန်းကြီးလာပြောစရာလားကဲတို့ခန်းရွှေ့ကျင်တာလေးလာပြောရေမလာတာလေးလာပြောခြင်းမီးမလာတာလေးလာပြောခြင်းဘာတွေမှမသိဘူးတခါတည်းကျရင်ဘုန်းကြီးယောဂီတွေစိတ်ကုန်တာအဲ့ဒါပိုင်တို့ကဲမီးမလာရေမလာတာယောဂမှာပြောလိုက်ပေါ့မီးပြက်ပြင်ပေးဖို့ရေမလာလှုပ်ပေးဖို့ကဲခဏလေးတခါတော့ကြံပြန်ပြီတခါချက်ကပိတ်မိပြန်ပြီလေပြောတာလေဝင်းကြီးကိုတခါကျက်ပိတ်မိတော့ကြံလို့ရှိရင်လို့အဲ့ယောဂီတခါလေတခါဘူးကျက်ဘူးလူငွေကောက်လိုက်လို့ပြောတာဘုန်းကြီးသူ့ပြောတာကဲဖို့လို့ရှိရင်တခါကျက်ကဘုန်းကြီးဝဆက်ရောင်းနေဒါလိုက်မှားမလို့ဖြစ်ကဲတစ်လုံးပြီးတစ်လုံးတစ်လုံးပြီးတစ်လုံးဖြစ်ပြန်ဖြစ်ပြန်ထွင်းထုတ်ပြန်တယ်ပြောတာလေသူ့တောင်းလိုက်လို့အဲ့ဒီမှာလူငွေလို့တော့ကြံခဲ့လို့ရှိရင်တော့ဖြစ်ရလို့ရှိရင်တော့ဘူးဘလောက်ကြတယ်တောင်းဆိုတော့တောင်းရဲဦးဖျားတယ်တပြိတော့အမုန်းမခံခြင်းဘူးလေခဏခဏသူကအဲ့မျိုးတွေကတော်တော်ဆိုးတာကဲဘာဖြစ်လဲသူအပြည့်နဲ့သူတန်ဝင်တဲ့သူပဲဘုန်းကြီးကကဲဆုံးစည်လည်းမကောက်ဘာစည်းမှမကောက်ဘာကြီးညာကြီးဘာတစ်ခုမှမထားဘူးကဲဒီသူတို့ပေါ်ရောလို့မေးလို့
တောင်းဝန်ကြည့်လို့ဒါတော့ယူတာယူလို့အာမနာနေလို့ဒါမှမှတ်သွားမှာလို့နှစ်ခါလောက်တောင်းလိုက်လို့ရှိရင်အဲယောဂီနောက်မေ့တော့မှာမဟုတ်เนาะအဲ့ဒါအကောင်းဆုံးပฏิပေးတဲ့နည်းပဲလို့သူပြောတာနောက်တစ်ခါကြာလို့ရှိရင်တော့အဲဘယ်လိုနေမလဲတော့မသိတေချာတော့ပြောရတာပဲလာလေလာအောင်ပါပါအမုန်းမခံခြင်းလို့ဆိုတော့ဟုတ်လားဒါအပြစ်ပြောတာမဟုတ်ဖြစ်တင့်ဖြစ်ထိုက်လှုပ်တင့်လှုပ်ထိုက်တာကိုလောကအကြောင်းတိုက်ဆိုလဲအကြောင်းတိုက်ရဲ့အစည်းကမ်းရှိရရိတ်တာဆိုလဲရိတ်တာရဲ့အစည်းကမ်းတသွေးမတိတ်ရှိနေရဘယ်သူပဲဖြစ်ဖြစ်ဒီတိုင်းလိုက်နာမလိုက်နာနိုင်လို့ကတော့တွားရုံရှိတာကိုမမနေနိုင်တာဘုန်းကြီးတို့လည်းနေခဲ့တာပဲဆန်တင်တိုက်တွေနော်တခြားကြောင်းတိုက်တွေသူ့ကြောင်းတိုက်ကစီမင်းသူ့ကြောင်းတိုက်ကစီကံဘယ်တော့မှမချိုးဖောက်ကိုမနေနိုင်လို့ရှိရင်အဲ့ကြောင်းကထွက်သွားတယ်စင်ပြေတဲ့နေရကိုနေနိုင်တဲ့နေရကိုနဲ့သားသာဖြစ်မဲ့နေရသွားနေတယ်ဒီမှာလဲဘုန်းကြီးအဲ့တိုင်းပဲထားကဲဒီစီကံရှိတယ်ဒီတိုင်းချမှတ်ထားတယ်နေနိုင်ရင်နေဖို့မနေနိုင်ရင်သွားရင်ရှိတာစင်ပြေတဲ့နေရကျင့်လို့ရတဲ့နေရသွားဖို့ရှိတာပဲဘာမှလိုက်ပြီးတော့ချိုးဖောက်နေစရာတော့ထွန်းတက်နေစရာကန့်ကွက်နေစရာမရှိဒီစည်းကမ်းဒီနီလာမမလိုက်နာနိုင်လို့ရှိရင်ဘာမှကိုငဲ့မနေနဲ့ဘုန်းကြီးပြောအာမနာနဲ့ဘုန်းကြီးကလည်းအာမနာနဲ့เนาะတချို့ကဘုန်းကြီးအာနာလို့ဆက်နေတာလည်းရှိရင်ရှိအောင်မယ်အာမနာနဲ့အခုတည်းကဘုန်းကြီးပြောတာမနေနိုင်လို့ရှိရင်သွားတာသွားချိန်ပြည့်သွားလို့ရဘာလို့လဲဆိုရင်ဒီလိုမှမလုပ်လို့ရှိရင်လူပေါင်းများစွာနဲ့ဆက်ဆံနေတဲ့နေရာဘယ်လိုလုပ်ပြီးတော့တယောက်ကတစ်မျိုးတယောက်ကတစ်မျိုးပေါ့နော်ကဲတယောက်ကတယောက်ကိုခွင့်ပြုလိုက်ပြန်လို့ရှိရင်နောက်တယောက်ကလာအောင်ပဲဟိုတယောက်ကြတော့ခွင့်ပေးတယ်ဒီတယောက်ကြတော့ခွင့်မပေးဘူးဘယ်လိုဖြစ်အောင်မလဲဟိုကပြီးလို့ရှိရင်ဘုန်းကြီးလာပြီးတော့တိုင်တယ်ရှင်ဘုရားလည်းဟိုယောဂီတွေကတော့မအပ်သွားဘူးလေသူဘေးခန့်ယောဂီကိုတော့ပေးသွားတယ်ဘာလို့လဲလို့တော့အပ်တာယုံငတ်မအမှမဟုတ်လားဆိုတော့မဟုတ်ဘုရားလည်းသူတို့ချင်းချင်းပြောင်းဖို့ရွှေ့ဖို့လေရှင်ဘောင်ယောဂီကလည်းရှိသေးတယ်သူပြန်လာတော့သူအေးစိတ်မပြောင်းကိုပြန်ကိုခန်းတော့ကိုယုံကမအာမဟောဘေးကလူကပြောင်းလို့ရအောင်ဆိုပြီးပြီးသွားတယ်အဲ့တခါကြီးတော့ဘာလို့ထားနေသေးလဲလို့ပြန်ခိုင်းလိုက်လို့ပြောတော့အဲ့ဒါလေးသူကအမုန်းမခံခြင်းလို့လေသူတော့ခက်နေအမှအချစ်ခံခြင်းနဲ့တခါကြီးတင်နဲ့အလုပ်လုပ်ရတာနော်အဲ့တော့သတိထားပေါ့တိတ်ပြီးတော့အာနာနေလို့တော့မရကိုလှုပ်ရှားရှိတာကိုပြီးပြီးပြင်းပြင်းပြက်ပြက်သားသားလုံးမှလှုပ်ဖြစ်တယ်တခါလေးကြလို့ရှိရင်တိတ်ငဲ့ကွက်ပြီးတော့အာနာနေလို့ရှိရင်စင်ရမပြေဘူးပြဿနာတွေကရှုပ်စကားမပြောသင့်တဲ့ဟာကိုပြောနေရမလုပ်သင့်တဲ့ဟာနဲ့ချိန်တွေကကုန်နေပေါ့နော်အဲ့တော့ကိုကြောက်သူ့မှာစိတ်ပူစားဘယ်ခါမဖြစ်သင့်ဘူးကိုအတွက်ကြောင့်နဲ့တခြားသူသူတယောက်စိတ်အနှောက်ယှက်မဖြစ်အောင်နေရကိုကြောက်နဲ့သူများမှာစိတ်အနှောက်ယှက်ဖြစ်သွားရင်ကောင်းလားတရားကျင့်နေတဲ့သူကပိုတော်မှသတိထားကိုယ့်အတွက်ကြောင့်နဲ့တခြားသူသူတယောက်စိတ်ကွက်သွားတယ်စိတ်ပြက်သွားတယ်စိတ်ညစ်သွားတယ်စိတ်ဆင်းရဲသွားတယ်ဖြစ်အောင်နေရမလားမဖြစ်အောင်နေရဖြစ်အောင်နေရကဲကတရားပြတဲ့ဆရာတော်ဘုရားဝဆလုပ်ပေးတဲ့เนาะကပ္ပယတွေစိတ်ပြက်သွားအောင်စိတ်ညစ်သွားအောင်လုပ်တင်လားမလုပ်တင်လုပ်တင်ပါဘူးကဲမလုပ်တင်ဘူးအဲ့ဒါမှတ်ထားကိုတဲ့ကြောင့်နဲ့စိတ်အနှောက်ယှက်မဖြစ်အောင်ကိုကနေရမှာကိုကဧည့်သည်ဒီစည်းကမ်းတိုင်းလိုက်နာပါမယ်ဒီစည်းကမ်းတိုင်းနေပါမယ်လို့ဘုန်းကြီးကစပြီးတော့လက်ခံတဲ့ဟိုကတေချာဖောင်တဲ့ဟိုလက်ခံတာဒီကျောင်းတက်ရဲ့စည်းကမ်းတင်မှာချမှတ်တဲ့မူတိုင်းလိုက်နာပါမယ်ဆိုပြီးတော့လက်မှတ်ကိုထိုးခိုင်းတာနော်လက်မှတ်ကိုတေချာထိုးထားခိုင်းတယ်မလိုက်နာနိုင်ရင်ဘာမှပြောနေစရာမရှိဘူးမလိုက်နာနိုင်ရင်အထွတ်မတက်နဲ့မဖောက်ဖြစ်နဲ့သွားကျင်တဲ့ချိန်ตาလေးသာသွားလိုက်အကောင်းဆုံးသူလည်းအနှောက်ယှက်မဖြစ်ကိုလည်းအနှောက်ယှက်မဖြစ်အာမုတ်ပဲနဲ့အနှောက်ယှက်ဖြစ်အောင်လုပ်နေတာသည်မကောင်းဘူးအဲ့ဒါကိုကြောက်အနှောက်ယှက်မဖြစ်အောင်နေတတ်ထိုင်တတ်ရဆိုအများချမ်းသာကြည်ပွားတာဝမ်းသာဝမ်းမြောက်ရလိမ့်မည်အများချမ်းသာကြည်ပွားတာဝမ်းသာဝမ်းမြောက်ရလိမ့်မည်အများချမ်းသာကြည်ပွားတာဝမ်းသာဝမ်းမြောက်ရလိမ့်မည်
ุจิမိမိမတပါးသူတပါးတို့ဝမ်းသာဝမ်းမြောက်စရာကြည်ဝါနေတာချမ်းသာနေတာတိုးတက်နေတာကိုမြင်ရင်ဝမ်းသာဝမ်းမြောက်နိုင်ရမယ်ကြည်ဝါနေတဲ့ချမ်းသာနေတဲ့တိုးတက်နေတဲ့သူတို့ဖြစ်လို့ကိုမဖြစ်ဘူးပေါ့လူကတယောက်နဲ့တယောက်နဲ့မတူတော့သူများအောင်မြင်ပေမဲ့လို့ကိုအောင်မြင်ခြင်းမှအောင်မြင်လုတ်ချင်းလုတ်တာချင်းတူတူ तू อ่ะစင်ပြေတယ်กว่าပြေချင်းมาပြေတယ်ကိုယ်စင်မပြေလို့ကိုယ်အောင်မြင်လို့ကိုယ်အလုံးမဖြစ်လို့ဆိုပြီးတော့လုတ်ဖြစ်နေတဲ့သူတွေစင်ပြေနေတဲ့သူတွေဝမ်းမသာနိုင်ဘူးဝမ်းမမြောက်နိုင်ဘူးဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒါအလွန်နှိတ်ကြတဲ့စိတ်လို့ပြောရမယ်အောက်တန်းကြတဲ့စိတ်ကဲ तू ជីវွားချမ်းသာတိုးတက်နေတာกว่าဝမ်းသာလိုက်ဝမ်းမြောက်လိုက်တယ်ဆိုလို့ရှိရင်ကိုယ်မှာမုဒိတာဖြစ်တယ်။ဘာဖြစ်တော့မုဒိတာဖြစ်တာခဲ့မုဒိတာဆိုတာပြမစုတရားတော့မေတ္တာကရုဏာမုဒိတာဥပေက္ခာကြီးပွားချမ်းသာနေတဲ့သူတိုးတက်အောင်မြင်နေတဲ့သူကိုဝမ်းသာလိုက်ရင်မုဒိတာကုသိုလ်ရတယ်။ဝမ်းမသာနိုင်ဘူးဆိုလို့ရှိရင်ကိုယ်မှာဘာဖြစ်အိတ်သာမစ္စရိယမဝင်ဘူးလားကငါတော့မဖြစ်ဘူး तू ဖြစ်တယ်ငါလောက်တာကြတော့မအောင်မြင်ဘူး तू ကြတော့အောင်မြင်တယ် तू သွားပြီးတော့မနာလိုစိတ်ဖြစ်တယ်မရှုစိတ်နိုင်ဘူးဖြစ်တယ်ဆိုလို့ရှိရင်ကိုယ်မှာနေရင်ထိုင်ရင်နဲ့ကုသိုလ်ရလားအကုသိုလ်ဖြစ်အကုသိုလ်တွေဖြစ်နေတာသတိထားရတယ်နော်ပုံဝင်ချင်မှာဘုန်းကြီးတို့ကြည့်ပေါ့မတူဘူးအကျိုးပေးဆိုတာတူနဲ့တူမတူကံချင်းမတူခဲ့တဲ့အတွက်ကြောင့်မလို့ကျူးပေးခြင်းရလေတခြားစီဖြစ်မှာအဲ तू စာကြက်တယ် तू ကမပင်မန်းမပင်မန်းမနဲ့ရမပင်မန်းမနဲ့ရကိုကမရဘူးပင်ပင်ပန်းပန်းကြီးကိုကြက်မှတ်ကျူးစားမှရတယ်အဲ့ဒီခါ तू သွားပြီးတော့မနာလို့ဖြစ်နေလို့ရလား तू ညံနဲ့ကိုညံ तू ကံနဲ့ကိုကံမတူแต่ตูย่ะเลยตูย่ะรู้สิงกูเลยเวย่ะอ๋องจู้ซ้าเมพอดิโลผิดอ่ะมาแกตูย่ะတော့ตูมนาหลุได้ด้วยจังบ่ตูทุกข์ย่ะอ๋องตูปิสิอ๋องตูซ้องชุ้งอ๋องตูไหนจะทวอ๋องเพ็ดหลุเพ็ดสีใสเนี่ยปิ้วเปียวจั่นสีเด้ဆိုလို့ရှိရင်ကို့မှာဘာပဲဖြစ်တော့อากุโตပဲဖြစ်တယ်แกเปลี่ยนဆိုင်โลกโลกอ่ะဘုန်းကြီးတို့เปลี่ยนဆိုင်อလွန်များတယ်တော့ပြัญญาဆัญญาကိုတက်ကိုตาတော့มาจ้อတော့มาမဖြစ်စီခြင်းじゃဘူးမနာလို့じゃကဒီစိတ်တွေကလွှမ်းမိုးကြီးစိုးနေတဲ့အတွက်ကြောင့်မလို့ပြမစိုးတရားတွေခန်းချောက်နေတဲ့အတွက်ကြောင့်မလို့လောကကြီးတဖြည်းဖြည်းနဲ့ဆုတ်ယုတ်လာပြည့်စည်လာဘုရင်တို့ကြည့်ပေါ့တနေ့တက်တနေ့ကဘာကြီးကလည်းဆုတ်ယုတ်ပြည့်စည်လာလူတွေရဲ့စိတ်ဓာတ်ကလည်းဆုတ်ယုတ်ပြည့်စည်လာအဲ့ဘာလို့လဲလို့အကြောင်းရှာကြည့်လိုက်လို့ရှိရင်မေတ္တာကရုဏာမုဒိတာဥပေက္ခာဒီတရားတွေမထားနိုင်ရောက်တယောက်နဲ့တယောက်နဲ့မေတ္တာမထားနိုင်ဘူးတယောက်နဲ့တယောက်နဲ့ကရုဏာမထားနိုင်ជីវံချမ်းသာအောင်မြင်နေတဲ့သူတွေကိုမုဒိတာမပွားနိုင်ဘူးကိုယ်ထက်သာတဲ့သူပေါ်မှာမနာလိုစိတ်တွေများတယ်ကဲသူဘလို့ပျက်စီးသွားအောင်လုံလိုက်ရမလဲဘလို့ခြိထိုးလိုက်ရမလဲပေါ့ဖြစ်လို့ဖြစ်စီဘလို့များလုံးလိုက်ရမလဲလို့ကြံစီစဉ်းစားတဲ့စိတ်တွေလွှမ်းမိုးနေလို့ရှိရင်အဲ့လိုမှဘယ်လိုကုသိုလ်ဖြစ်သေးလားဖြစ်တော့ပါဘူးကုသိုလ်မဖြစ်တော့ဘူးအိတ်သာကြောင့်เนาะတော်တော်များများအိတ်သာမစ္စရိယကြောင့်ဘဝနှိပ်ကျသွားတယ်ဘုမသတ္တရလည်းဆိုလို့ရှိရင်ဒီအိတ်သာမစ္စရိယကြောင့်လူ့ဘဝတည်တဲ့ချိန်မှာပိတ်တာဖြစ်တယ်ပိတ္တဖြစ်တာနောက်မှဒီလက်ရှိဘဝမှာလည်းပဲသူမနာလိုတဲ့စိတ်ကြောင့်သူပျက်စီးစေခြင်းတဲ့သူကမပျက်စီးပဲနဲ့သူကိုယ်တိုင်ပျက်စီးသွားတယ်မရှိဘူးလားကဲကိုကသူပျက်စီးစေခြင်းနဲ့
အဲ့ပျက်စီးစေခြင်းတဲ့စိတ်ကသူ့ကိုမပျက်စီးနိုင်ဘူးပျက်စီးစေခြင်းတဲ့စိတ်ကကိုယ်ကိုပြန်ပြီးတော့ဖြစ်စည်းနောက်ဆုံးပြက်သွားတာဒုက္ခရောက်သွားတာဒီကိုယ်စိတ်ကြောင့်ကိုယ်မှာဒုက္ခရောက်တယ်ကိုယ်မှာပျက်စီးစေခြင်းတဲ့စိတ်များရင်ကိုယ်ပဲပျက်စီးတယ်ကိုယ်မှာမနာလိုတဲ့စိတ်များလို့ရှိရင်ကိုယ်ပဲပျက်စီးတယ်နော်အဲ့ဒါလေးကိုယ်စိတ်ကိုယ်ကိုအမြဲတမ်းပြင်ရတယ်ဩသူကြီးပွားချမ်းသာတိုးတက်နေတာသူအောင်မြင်နေတာငါဝမ်းသာလဲယုံနေကုသိုလ်ဖြစ်သွားတာပဲငါဝမ်းမတန်နိုင်လို့ရှိရင်ငါမှအကုသိုလ်ဖြစ်တာပဲလို့ဒီလိုမြင်ရမှာအဲ့လိုမြင်ပြီးတော့ပြုပြင်နိုင်တဲ့သူသည်ကောင်းကျိုးချမ်းသာတွေဖြစ်လာတယ်အများချမ်းသာကြည်ဝါတာကိုဝမ်းမြောက်ဝမ်းသာရှိနိုင်ရမေဝမ်းမြောက်ဝမ်းသာဖြစ်ရပါမေနောက်တစ်ချက်ဆိုကြည်သူတို့အားလွန်လေးစားများပြားอยู่ติยะลิมีจีตุโตอาลွန်လေးစားများပြားอยู่ติยะลิมีจีตุโตอาลွန်လေးစားများပြားอยู่ติยะลิมีပြန်ဆိုမိမိတက်ကိုအသက်သိခါဂုံဝါကြီးမာတဲ့သူတို့ကိုယူသည်လေးစားမှုရှိရမေကိုယ်ထက်ကြည်သူကိုယူတည်ရမေကိုယ်ထက်ကြည်သူဆိုတာအသက်ကြီးတာဂုံကြီးတာခုနဝုဒ္ဓိဝရဝုဒ္ဓိနှစ်မျိုးရှိတယ်လူချင်းချင်းကြတော့ဘုန်းကြီးတို့ပြိဿယ်အသက်ရွယ်ပေါ့အဲဒါကလူကြီးကိုယ်ထက်အသက်ကြီးတယ်အသက်ကြီးရင်လေးစားသမှုရှိရရဟန်းတန်ခါတွေကြတော့ဘုန်းကြီးတို့တော့ဝါနဲ့ကြည့်တတ်တယ်ပေါ့အဲတရားဘောင်ကိုရောက်တဲ့အချိန်ခါကာလနဲ့သတ်မှတ်ပြီးတော့ဘုသူကဝါကြီးတယ်ဘုသူကဝါငယ်တယ်ဆိုလို့ရှိတယ်ကဲအဲ့ဒီမှာငယ်တဲ့သူငယ်တဲ့သူကကြီးသူကိုယူသေးလေးစားတဲ့စိတ်ရှိရမယ်ကာရဝတရားထားမယ်ဟိုရင်တော့ဘုရားရှင်ကိုတော်မြတ်ကြီးကကာရဝတရားကိုသိမြတ်နိုးတယ်နော်ယဟန်နေယဟန်ဖြစ်ပြီဆိုလို့ရှိရင်တရားမစင်းငင်တဲ့ဟာယဟန်ဖြစ်တဲ့အချိန်ခါကာလဥဒုနေရဲ့တိတိကျကျကိုမှတ်ခိုင်းဘယ်နှခုနှစ်ဘယ်လဘယ်ရက်ဘယ်နှနိုင်ဘယ်နှမိနစ်ဖြစ်နိုင်လို့ရှိရင်ဘယ်နှစက္ကန့်ပေါ့အရှင်းတော့နိုင်တယ်မပေါ်ခင်တော့ဆိုလို့ရှိရင်နေတဲ့တိုင်းတယ်ဘယ်နှဖွားဘယ်နှလမ်းပေါ့ကဲဒီလိုတွက်ချက်တိုင်းတာသတ်မှတ်ပြီးတော့ရဟန်းဖြစ်တဲ့ချိန်ကိုတိတိကျကျမှတ်ခိုင်းတာဒီဘာတွက်လဲဆိုလို့ရှိရင်ကြီးတဲ့သူကိုယူသေးဖို့1မိနစ်10စက္ကန့်လေးပဲဖြစ်ဖြစ်ကိုတက်ကြီးတဲ့သူကိုယူသေးပြုဖို့1မိနစ်10စက္ကန့်ဆိုတာခုကမောဖတ်တဲ့ချိန်မှာနှစ်ပါးပြိုင်ဖတ်တယ်ပေါ့ကဲနာဂပထမနာဂဒုတိယနာဂပထမတယောက်လဲနာဂဒုတိယတယောက်လဲနာကယဟန်ဖြစ်တာချင်းဘာกว่าတော့စကလုံးတစ်လုံးစာလေးပဲกว่าသွားတယ်နာဂောစနာဂောစပေါ့ကဲအဲ့ဒီမှာပထမနာဂောစကတယောက်ဒုတိယနာဂောစတယောက်ပထမရွတ်လိုက်တဲ့သူကအရင်ယဟန်ဖြစ်တယ်နောက်ရွတ်တဲ့သူကသူ့နောက်မှယဟန်ဖြစ်တယ်ကံပွားစာဆုံးတာချင်းတူတူဘလောက်กว่าစက္ကန့်ပိုင်းလောက်လေးกว่าทวาดาโกราพระရှင်ก็อเลท้าเลยอะล่ะกาละวะเตียชื่อยามเลยตะบะเนี่ยตะบะตุ้ยบะนวายะบีเลยไตกะบะลောက်ยะบีเลยเนาะရှင်พระไตกะบะลောက်ชื่อบะบีเลยลูกเมี้ยช่องอะล่ะติจี้เดะตูโกอยู่ติปิ้วบ่เงเดะตูอ่ะจี้เดะตูโกอยู่ติเปยอ่ะจี้เดะตูอ่ะเลยเป็นเงเดะตูเยอยู่ติปิ้วดาโกขันอยู่ยะသောဘုရားရှင်ကသိအလေးနဲ့ပြုခဲ့။သောဘုန်းကြီးတော့သူ့อยู่ပြီးတော့
ကိုယ့်တဲ့အသက်သိခါကြီးသူကိုဘာလို့ကာရဝတရားယုတိလေးစားမှုရှိရပါမေကြီးသူတို့အားလွန်လေးစားများပြားယုတိရလိမ့်မည်ဆိုရွယ်သူတို့မှာရှုပ်ချတာရှောင်ကားမြောက်စားပေးရမည်ရွယ်သူတို့မှာရှုပ်ချတာရှောင်ကားမြောက်စားပေးရမည်ရွယ်သူတို့မှာရှုပ်ချတာရှောင်ကားမြောက်စားပေးရမည်ကိုယ်နဲ့အသက်သိခဂုံဝါတန်သူဖြစ်တဲ့သူတွေရွယ်သူတန်သူတို့မှာရှုပ်ချခြင်းကဲ့ရဲ့ခြင်းအပြစ်တင်ခြင်းရှောင်မှာကဲသူမသားကိုမသားပေါ့သူနဲ့ကိုနဲ့မတိမ်မရင်ဖြစ်နေတချို့ပစ္စည်းဥစ္စာချင်းကြီးတော့လည်းပဲမတိမ်မရင်ပေါ့တချို့ကြတော့ပညာချင်းကြီးတော့လည်းမတိမ်မရင်ပေါ့အသက်ရွယ်ချင်းကြီးတော့လည်းမတိမ်မရိပ်ပေါ့အဲ့ဒီခါကြလို့ရှိရင်ဘုန်းကြီးတို့ကသူ့ရဲ့သဘာဝမလေးမစားဖြစ်တတ်တယ်ဒါငယ်တဲ့ကာလမှာသူလိုစိတ်မျိုးကရှိတယ်ကဲ तू ကဘာမို့လဲ तू ကဘာမို့လဲပေါ့နော်ငါလည်းဘလောက်ချမ်းသာတာပဲ तू လည်းဘလောက်ချမ်းသာတာပဲ तू ကငါ့တက်ဘာသားလို့လဲဘာပို့လို့လဲသူလိုတိုင်းညထွာကြတဲ့ခါမှာရွေသူတန်းသူချင်းကိုမြှောက်စားပေးဖို့ရည်သူတန်းသူတို့ပါမှာတံပိုးထားဖို့ပြက်ကွက်တာများတယ်ဘဝမှာကြည်ဘွားတိုးတက်အောင်မြင်ခြင်းနဲ့သူသည်ရည်သူတို့မှာရှုပ်ချတာရှောင်ကမြောက်စားပေးရမေကဲကိုယ့်ထက်ရည်သူပဲဆိုရင်တော့မှသူ့မြောက်စားတယ်ဆိုတော့သူ့ဦးစားပေးလိုက်တာဘာလုပ်လိုက်တာဦးစားပေးလိုက်ရွယ်သူချင်းဆိုတော့ကိုယ့်ထက်လည်းမကြည့်ဘူးကိုနဲ့သူနဲ့တူတူပဲအကြည့်တဲ့သူဆိုယုတ်သေးတာတစ်မျိုးပေါ့ရွယ်သူရင်းကြတော့ဘုန်းကြီးတို့မယုတ်သေးနိုင်ဘူးသားမယုတ်သေးနိုင်ပေမဲ့လို့သူ့ကိုဘာလုပ်နိုင်ရဦးစားပေးနိုင်ရနော်ကိုယ့်ရဲ့စိတ်ကသူ့ဦးစားပေးလိုက်တယ်ဆိုတာဒီသူတော်ကောင်းတွေရဲ့စိတ်သူတော်ကောင်းတွေရဲ့နှလုံးသွင်းဘုန်းကြီးတို့ကဦးစားပေးခြင်းနဲ့စိတ်တွေနေဥစ္စာပေးခြင်းနဲ့စိတ်နေတယ်ဆိုတာအတ္တကြီးတယ်အတ္တများတယ်ဆိုတာကိုပြတာပဲကဲဒီမှာစားစရာတစ်ခုပဲရှိတယ်ပေါ့သူနဲ့ကိုယ်နဲ့နှစ်ယောက်စလုံးကစားနေနှစ်ယောက်စလုံးစားနေလို့ရှိရင်ကိုယ်ပဲစားမယ် तू မပေးခြင်းဒါပါစိတ်တော့လောဘစိတ်အတ္တစိတ်လောဘစိတ်အတ္တစိတ်ကိုချိုးနှိမ်ထားတဲ့သူတော်ကောင်းစိတ်ရှိတဲ့သူကကိုမစားပဲနဲ့သူ့ကိုပေးလိုက်တယ်။ဘာလုပ်လိုက်တာ?ဥစားပေးလိုက်တာ။နော်။ဘုန်းကြီးတို့ဒီပမာလူမျိုးတွေနဲ့တခြားနိုင်ငံလူမျိုးတွေနဲ့အဲ့ဒီနေရာနည်းနည်းကွာတယ်။တခြားနိုင်ငံသူတွေကတယောက်နဲ့တယောက်နဲ့ဆိုလို့ရှိရင်ဥစားပေးတတ်တယ်။ပမာလူမျိုးတွေကသူများဥစားပေးတဲ့စိတ်တော်တော်နေ။ပမာသက်တွေ့တုံးဆိုလို့ရှိရင်ဒီတန်းစီပြီးတော့อยู่ในเนี่ยโตตั้นสีไปတော့လောက်ကင်ဆောင်ရွက်ရတာလို့ဆိုလို့ရှိရင်တမ်းမစီခြင်းเนาะရှေ့อ่ะတိုးခြင်းရှေ့อ่ะကိုယ်ပဲလူခြင်းကိုယ်ပဲရခြင်းကဲမဟုတ်10ခုရှိတယ်လူ10ယောက်ဘာထူးတော့ကိုနောက်ဆုံးမှอยู่လဲပဲရမှာအဲ့ဒါကိုမအောင်နိုင်ကိုကအရင်ယူခြင်းเนาะအရင်ယူခြင်းတယ် तू ကလည်းအရင်ယူခြင်းအဲ့ကဘာဖြစ်တော့တိုးဝှေ့တိုးကြိတ်ပြီးတော့ဖြစ်လာကြတိတ်ရုပ်ပြက်တာစိတ်တအောက်တန်းကြတယ်ဆိုတာအဲ့မှာသွားသိတာဘုန်းကြီးတို့ကြည့်ပေါ့လူချင်းချင်းဥစားမပေးနိုင်ဒီပစကားဂိတ်တို့အမှယထာလက်မှတ်တန်းစီတဲ့နေရာတို့တင်မောစိတ်တို့မှာကြည့်တန်းစီပြီးတော့သွားတာတွေ့လားတွေ့ဘူးအလူအရက်တိုးကြိတ်ကိုရဖို့ကိုဖြစ်ဖို့ကိုတွက်ဆိုတာကိုတိတ်ရှည်တန်းတင်တယ်ဘမတခြားနိုင်ငံတွေဘာမှပြည်မတဘာပေါ့တခြားနိုင်ငံတွေသွားတဲ့ခါကျလို့ရှိရင်အဲ့လိုမရှိပစကားကိမ်းမှာကြည်လိုက်လို့ရှိရင်လည်းတန်းစီပြီးတော့သွားတာကဲသူအရင်ရောက်သူရှိရတဲ့ခုကနောက်မှရောက်နောက်မှသွားပေါ့ကဲယထာဘောတက်လည်းပဲရှိရောက်တဲ့သူကရှိရနေသွားနောက်ရောက်တဲ့သူကနောက်ကနေသွားတော့လူရဲ့
都那里亏那里死啦，哎嘛挂断了喏，啊那挂断了，都这些，这些见的都呀，第谁的都理他，那都咩乌三么毕竟无事啦，过夜，阿达过夜罗巴哦，死人点的都不会，我因他看到人家那些朋友问你嘛，单位个呀，我因问你嘛，我那个是那些。第三十啊到十啊的，阿苗那谁那上阿苗老婆因牺牲他，路没得家的哟，阿那种路得汤子，老阿妹都不要来，那上阿苗说了多几波，他没有得汤所以，不老，那当归老些，哎那路阿当敲汤么？他的路啊，俺们敲堂，可能堂，他老会洗嘛，龙洞洗嘛，他脏。哥哥这给那个，我老师也没洗乌路，俺们啥嘛没听，背后，哎嘛，路家，一家都家，我的说啊，伢的说有点阿嘛，一级人的谈变化。啊，家的都的呀，老家的都的呀，爸妈啥子也没洗，哎嘛，就就哎呢，说啊。所以说啊，托一破音机哈，一托一都不露面，啥么来没得有？所以哎，托的另外些都包没了，每个一年谈完，旁边老家伙来没得有了。那都那到俺老家老他了，都他妈拉的，哎的，那家的都的没啥哦，都说出来呗，路路的，阿达谁，老板谁，那都咩乌山么毕竟各位。亚钱的各位路钱的亚大面啊各位阿龙有钱今天我应该在别说了现在呢不如老人高木来路路人路人少就人家的这个马里呢都来不如居民的下落的路人看来路老我们来说路人老我们不好路人少不如老我们来的今天的朋友本身表面路对他喏那么要努力那天不太不知道不知道还有的困局没有不高兴了但是路线太多了没压了还在困局没有好了北美山路线还在比较难的高难为的是吧不如困局没有说到现在我们设备了那么要努力安龙山安龙为楼王路线ดูดิเนี่ยโลบะก็ตุ๊มยาโกอุษาปี้ขึ้นเนี่ยสิทธิ์เป็ดกวยโกถ้าพ่อพี่น้องบ่จี้ล่ะเลยဆိုလို့ရှင်เนาะอัตตจี้ล่ะบ่เผอတော့อาทุนနိုင်ငံปาตาเตียท้องกาได้อนัตตเตียดิท้องกาเลยဆိုอยู่တော့ดูดิเนี่ยสิทธิ์ก็ตะเกยจี้ไล่လို့ရှင်อนัตตแท้ကိုบ่จี้ซูงาด้วยงามีตาสุด้วยงายะหิปิยองาคนยีลูจินเนี่ยงาตาซีลูจินเนี่ยงาก้องซงลูจินเนี่ยที่สิทธิ์เนี่ยล้วนโมนี่တော့ไม่จีบวาไม่ตู้แตกผู้ไม่อ่องเหมือนผู้เลยไอ้สิทธิ์မျိုးช่อชะมาจีบวามั้ยอ่องเหมือนมั้ยตู้แตกยวยตู้โนมาเหมี่ยวซ้าจีนผิวอาบามั้ยอุษาปี้จีนนี่ชื่ออ่ะมั้ยสู้กูออกเงกูออกตุเมียกูออกตุเมียจินตนาชาวชาณิเศษเนียมีกุอาวตุเมียจินตนาชาวชาณิเศษเนียมีกุอาวตุเมียจินตนาชาวชาณิเศษเนียมีကိုအောင်ငယ်တဲ့သူတွေကိုကျင်နာတနာမယ်နှိမ့်ဆက်ချင်းရှောင်ရမယ်တို့ကအင်အားကြီးတာပဲเนาะတို့ကအင်အားကြီးတာပဲဆိုပြီးတော့အင်အားနေသူကိုအနိုင်ယူခြင်းသည်နှိမ့်ဆက်ချင်းပဲကျွတ်ငွေအားကောင်းတော့ငွေနေတဲ့သူကိုအနိုင်ယူလေတချို့ကခွန်အားကောင်းတော့ခွန်အားနေတဲ့သူကိုအနိုင်ယူလေဒီအမျိုးကိုဘုန်းကြီးတော်ပြိတ္တာရေတရားမျှတ၏လို့ပြောလို့ရလားကိုအောင်နေတဲ့သူကိုတက်ကိုအင်အားနေတဲ့သူခွန်အားနေတဲ့သူ
จินนาตนาจินนี่ရှိရမယ်နှိပ်ဆက်ခြင်းကိုရှောင်ရပါမေးဘာရှောင်อ่ะနှိပ်ဆက်ခြင်းရှောင်အနိုင်မကျင့်ရဘူးလို့ပြောတာเนาะဘာလို့อ่ะနိုင်မကျင့်ရဘူးเนาะနိုင်ကျင့်တတ်တယ်တကယ်တော့ဆိုကိုယ်တိုင်ငယ်တဲ့သူထိတ်ပုတ်ခေါင်းပုတ်လက်သီးနဲ့ထိုးပေါ့နိုင်ကျင့်ငါကြည်လာတဲ့ခါကျတော့ကိုယ့်ထက်ကုံငွေအားနေတဲ့သူတွေ၊ဂုံအားနေတဲ့သူတွေကိုမြို့မြို့လွှမ်းမိုးကြည်ဆိုအနိုင်ကျင့်။ကဲဒါလို့အနိုင်ယူတဲ့သူအနိုင်ကျင့်တဲ့သူသည်ကောင်းရာသုကတိရောက်ဖို့ရှိလား။ကောင်းရာသုကတိရောက်ဖို့မရှိသလိုကုသိုလ်ကောင်းမှုတည်းဖြစ်ခွင့်မရှိဘူးတဲ့။ဒါကြောင့်တတိထားပြီးတော့ကြင့်ကြံစရာကြီးသူတို့မှရုတ်တည်လေးစားပါရွယ်သူတန်းသူတို့ကိုမြှောက်စားဦးစားပေးပါငယ်တဲ့သူကိုကျင်နာတနာပါငယ်တဲ့သူပေါ်မှာကျင်နာတနာပြီးတော့နေတတ်မယ်ဆိုရင်ဒီပုံဒီနေ့တိုင်းသာကြင့်ကြံပွားများနေထိုင်တဲ့သူသည်ချမ်းသာပါလိမ့်မယ်ကြီးပွားလိမ့်မယ်တိုးတက်အောင်မြင်ပါလိမ့်မယ်ကြီးပွားချမ်းသာကြောင်းအောင်မြင်တိုးတက်ကြောင်းအချက်မနေ့ကပြောတာနဲ့ဒီနေ့ပြောတာနဲ့အလုံးပေါင်းမနေ့ချက်73ချက်เนาะ73ချက်ကိုမှတ်သားပြီးတော့လိုက်နာသိရှိပြီးတော့လိုက်နာနိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရရောက်ပါစေလို့ဆုတောင်းကရေစက်သွန်းချမြတ်တမ်းပေးဝေရအောင်